စစ်တွေမြို့နယ်မွတ်စလင်ကျေးရွာတွေမှာဝမ်းရောဂါဖြစ်ပွားမှုပြင်းထန်လာပြီးတေဆုံးသူ17ဦးထိရှိလာတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။အာဏာသိမ်းမြန်မာစစ်တပ်ထိန်းချုပ်ထားတဲ့စစ်တွေမြို့နယ်ထဲကမွတ်စလင်ကျေးရွာတွေမှာပြင်းထန်တဲ့ဝမ်းပြက်ဝမ်းလျှောရောဂါဖြစ်ပွားနေပြီးတေဆုံးသူ17ဦးထိရှိလာနေပြီဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။စစ်တွေမြို့ပြင်မှာတည်ရှိတဲ့တဲချောင်းအုံတော်ချီနဲ့အုံတော်ကြီးအပါဝင်မွတ်စလင်ကျေးရွာ10ရွာထက်မနည်းမှာဝမ်းရောဂါဖြစ်ပွားနေတာတပတ်ခန့်ရှိနေပြီဖြစ်ပါတယ်။ဒီယောဂဖြစ်ပွားမှုကြောင့်တက်ကေပြည်ကျေးရွာတရွာထဲမှာတင်တေဆုံးသူ17ဦးထိရှိလာပြီလို့ဒေသခံတအုပ်ကနရိစရာကိုပြောပါရယ်။ဝမ်းရောဂါကုသပြန့်နှံ့မှုတွေမြင့်တက်လာတာကြောင့်အာဏာသိမ်းမြန်မာစစ်တပ်ကစစ်တွေမြို့ပေါ်နဲ့အဆိုပါမွတ်စလင်ကျေးရွာတွေကိုအဝင်ထွက်ပိတ်ပင်နဲ့လော့ဒေါင်းချမှတ်ထားလိုက်ပြီးဖြစ်ပါတယ်။ဒီဝမ်းရောဂါဖြစ်ပွားမှုနဲ့တေဆုံးသူ17ဦးထိရှိလာတဲ့အခြေအနေအပေါ်အကြမ်းဖက်စစ်တပ်လက်အောက်ခံပြည်내အစိုးရတာဝန်ရှိသူတွေဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုတာမရှိသေးပါဘူး။